โอเคကျွန်တော်တို့ဒီတစ်ခါ bot တွေနဲ့ကျွန်တော်တို့စပြီးတော့ message တောင်းမှာပေါ့နော်အဲ့ဒါကျွန်တော်တို့ messenger မှာ automatic chatting လုပ်လို့ရနိုင်တယ်နီးစနစ်တွေအများကြီးရှိတယ်အဲ့ဒီကမှာကျွန်တော်တို့အဲဒီအောင်မြင်ဆုံးတစ်ခုပေါ့နော်အသုံးများဆုံးတစ်ခုဖြစ်တယ်ကျွန်တော်တို့ money chat ကိုကျွန်တော်တို့ဟိုအသုံးပြုမှာပေါ့နော် money chat ဆိုတဲ့အတိုင်းပဲတကယ်ကိုသူ့ကို money money ပဲအများကြီးအများကြီးလုပ်လို့ရတယ်အဲလိုပဲအခြေခံ feature တွေအားလုံးကိုသူအခမဲ့ပြည့်စုံထားတယ်တောင်းတယုံတကယ်ကိုဆရာကြတဲ့ feature တွေ pro feature တွေမှာတာပတ်စံပေးရမှာအေးတောင်းတယုံဒီ free ပေးတာ feature တွေနဲ့တော့သူ့မှာအလုပ်တွေအများကြီးလုပ်လို့ရတယ်โอเคเนาะအခုသူနဲ့သူတို့ digital marketing ကိုဘယ်လိုလုပ်မလို့ဆိုတော့ဟိုကျွန်တော်လေ့လာကြည့်မယ်ဒီလုံးပဲသွားမလို့ဆိုတော့သူကတော့ money chest ကိုသွားရတာဗောနော်အဲ့ဒါ money ဟိုသူ့ကိုသုံးမယ်ဆိုရင်ကိုပါ Facebook account တစ်ခုရှိထားရမယ်အဲပြီးရင်အဲ manychef.com ကိုသွားမယ်အဲ့ဒီကနေမှာကိုယ့်ရဲ့ account နဲ့အဲချိန်မယ်ပြီးရင် page နဲ့ချိန်မယ်ပေါ့နော်အဲ့ဒီကနေကျွန်တော်တို့စပြီးတော့အဲဒီ messenger marketing စပြီးတော့လုပ်လို့ရတယ်အဲရင်းဆုံးကျွန်တော်တို့ boss ဆိုတာဘာတော့ပေါ့နော် boss ဆိုတာကျွန်တော်တို့ကစက်ရုပ်ကလေးတစ်ယောက်ပဲသူကကျွန်တော်တို့ရဲ့ကိုယ်စားကျွန်တော်တို့ရဲ့ customer တွေကိုစကားလက်ခံပြောပေးမှာပေါ့နော် conversation အပြန်အလှန်ပြောပေးမှာဟုတ်နော်နောက် customer တွေမေးတာတွေအားလုံးဖြေပေးမှာအဲ့ဒီတော့ကိုကားအိတ်နေပြီမယ်ကိုလုပ်ငန်းအိတ်နေမှာမဟုတ်ဘူးအဲကိုရဲ့ messenger မှာသူတို့လာတိုင်းလာတိုင်း chat for ကသူတို့မေးသမျှကို auto ဖြေပေးမှာအဲ့တော့ကိုကကိုလုပ်ငန်းရဲ့ niche ကိုကိုသိဖို့လိုတယ်ကိုက bot တခုသုံးမယ်ဆိုရင်ကိုယ်လုပ်ငန်းကိုကိုယ်လုပ်ငန်းရဲ့ဘလို့အရာတွေကိုအကြောင်းအရာတွေကို customer တွေကအမေးများတာတော့ဗောနော်ဈေးနှုန်းလားစိုင်းလိပ်စာလားဖုန်းနံပါတ်လားဒါမှမဟုတ်ကိုယ့်ရဲ့ product တွေလားဗောနော်အဲ့ဒါတွေကိုတို့ကအမေးများတဲ့နေရာကိုယူပြီးတော့ဟောဖြစ်တာလို့ရတယ်ဟောရတခါရဲ့ပစ္စည်းတွေရောင်းထားမယ်ဆိုရင်ရောင်းထားလို့ရတယ်ဗာပစ္စည်းမှာမယ်ဗာပစ္စည်းမှာမယ်ဆိုရင်တော့နာမည်ဖုန်းနံပါတ်နေရာလိပ်စာလေးကိုခြံထားပေးပါဦးနာမည်ဖုန်းနံပါတ်နေရာကိုကတော့အိတ်နေမှာ customer ဘောကနေပြီးတော့ကိုယ့်ကိုယ်စားပြောထားတာဖြစ်တဲ့တည်းကိုမနဲ့လင်းလို့လုပ်ငန်းချင်းလုပ်ငန်းမပြောင်းရောက်တဲ့အချိန်မှာအဲကိုယ့်ရဲ့ phone တွေတို့ဒီ customer set database တွေမှာတို့ user တွေဖြစ်တာတွေ customer တွေဖြစ်တာတွေနာမည်နေရာလိပ်စာဖုန်းနံပါတ်တွေကိုကြည့်ပြီးတော့ရစီပို့လို့ရအောင်ဟုတ်ရနော်အဲ့တော့ဒီ chatbot တွေကတို့ computer software တွေလိုပဲအဲကိုတင်ပေးထားမှ तू ကတက်မှာကိုတင်ထားတဲ့အတိုင်း तू ကလောက်တာပေါ့အဲ့တော့ကိုကကောင်းကောင်းတင်ထားရင် तू ကလည်းကောင်းကောင်းလုပ်မယ်ကိုကပြီးတယ်တင်ထားရင် तू လည်းပြီးတယ်လုပ်လုပ်မယ် garbage in garbage out လို့ခေါ်တာပေါ့နော်အမိုက်တွေထည့်လိုက်ရင်အမိုက်တွေတော့ထွက်လာအဲစိန်ရွှေ brand များတွေထည့်ရင်စိန်ရွှေ brand များတွေပြန်ထွက်လာမှာပေါ့အဲ့လိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ chatbot ကိုကျွန်တော်တို့ဟိုကျွန်တော်ကောင်းကောင်း train ပေးထားဖို့လိုအပ်တယ်ပေါ့နော်အဲ့တော့ chatbot ဆိုတာပါအောင်ဆိုရင်Voice is an application delivered through a conversation interface ပေါ့နော် application ခုပါပဲတဲ့ voice ဆိုတာကျွန်တော်တို့စက်ရုပ်ဆိုပြီးတော့ကျွန်တော်တို့ voice ဆိုပြီးတော့ဒါတင်စားပြီးပြောရစင်အမှန်တော့သူက software လေးတစ်ခုပါပဲ application တစ်ခုပါပဲဘယ်မှာ run နေလို့ဆိုတော့ conversation interface ဆိုတဲ့အတိုင်းပဲ chatting platform ဆိုမှာတော့အပြန်အလှန်စကားပြောတာတွေပေါ့ဟဲ့နော်အဲ့ဒီကနေတစ်ဆင့် delivery လုပ်တဲ့ application တစ်ခုပဲဟုတ်ပြီနော်အဲ့တော့ဒီ bot တွေရတော့ဒီ messaging app တွေထဲမှာ messaging app ဆိုတော့ဥမာ Facebook ဒါ money chat ဆိုတဲ့ application က Facebook ရဲ့ messenger platform ပေါ်မှာ run မှာပေါ့နော်အဲ့တော့ Facebook ရဲ့ business account နောက် Facebook profile account နောက် Facebook ရဲ့ page တခုကိုစားပြုပြီးတော့ကျွန်တော်တို့ကပြောပါဘာတွေပြောမလို့ဆိုတော့ဒီ business နဲ့ပတ်သက်တဲ့အကြောင်းအရာတွေပြောအဲ့တော့ဒီ bot ကိုသင်ပေးဖို့ဆိုရင်ကိုယ့်ရဲ့ business nature ကိုကိုယ်တိုင်သိထားဖို့လိုအပ်တယ်now voice ကဆော်ဝဲဘလီကေးချင်းဖြစ်တာဖြစ်တဲ့အတွက်ကိုကိုတိုင်းတင်ပြီးမှတက်မှာဒါလိုလာရင်ဒီလိုပြောဒီလိုလာရင်ဒီလိုပြောကိုကိုတိုင်းမတင်ပြီးထားလည်းဘာမှမတက်ဘူးအဲ့တော့ကိုကဘာပြီးမလုပ်မှာဘာပြီးမလုပ်မယ်ဆိုတော့ program ကြကြ flow ကြကြ step တွေကိုတည်တည်ချာချာရေးထားရမယ်အဲ့ဒါကဘယ်လိုလုပ်ရမလဲဆိုတော့ကိုရဲ့ဟိုဟာလုပ်ငန်းနေချောင်းစာရုပ်ပေါ်မှာအရင်ဆုံးချရေးဟိုကိုက product တရားရှိတယ်အဲ့ product တရားအကြောင်းရှင်းပြခြင်းတယ်ဟုံးနိုင်ရှင်းပြလို့တော့မရအောင်အဲ့ product တွေကိုထပ်ပြီး category တွေခွဲမယ်တူအာလေးတွေစုမယ်ဥပမာကျွန်တော်တို့ဒါအရင်ကကွန်ပျူတာစဉ်တို့မှာ networking training တွေရှိတယ်အဲဒီ system training တွေရှိတယ် accounting training တွေရှိတယ်အဲ digital marketing training တွေရှိတယ်အဲလိုမျိုးတွေအုပ်စုတွေခွဲတယ်အဲအဲဒီမှာတစ်ခုတစ်ခုသွားမှာအဲလိုမျိုးအဲ့တော့ customer တယောက်ကိုယ် chat bot တွေကိုဝင်လာမယ်ဟောဗာစိတ်ဝင်စားတာတော့ तू က networking စိတ်ဝင်စားတာဖြစ်မယ်အဲဒီ digital marketing စိတ်ဝင်စားတာဖြစ်မယ်နောက် application တွေပေါ့ website ပေါ့ point လိုမျိုးစိတ်ဝင်စားတာဖြစ်မယ်အဲဒါတစ်ခုအဲ့တစ်ခု तू ရွေးလိုက်မယ်ဟုတ်ပြီအဲ
digital marketing ကိုစိတ်ဝင်စားတယ်လို့နှိပ်လိုက်မယ်ဆိုရင်အဲ့ဒါ digital marketing မှာမထပ်ပြီး line နေခွဲတယ် Facebook marketing လာတခြား Google တွေပါလို့ social media marketing လာအဲ့လိုမျိုးထပ်ထပ်ခွဲသွားမှာအဲ့လိုပဲဝေစားဆိုင်တယ်လို့ပဲဝင်လာမယ်အရင်ဆုံးမျိုးသမီးဝေစားလာကလေးဝေစားလာလူကြီးဝေစားလာမျိုးသားဝေစားလာအဲ့ဒါထပ်ခွဲမယ်ဟောမျိုးသားဝေစားစင်ရောနောက်ထပ်ဝေစားတဲ့အမျိုးမျိုးထပ်အဲ့လိုမျိုး check box အဲ့လိုသွားရမှာဟဲ့နော်အရင်ဆုံးသူ့ရဲ့စိတ်ဝင်စားမှုကဘာတုံးဆိုတာကိုတော်တော်ပြီးတော့သူ့ရဲ့သူ့လူချင်းတဲ့ပထမဆုံး wife ဖြစ်နေကြေပြန့်နေလေပဲအဲ့ဒီကျေပြန့်နေတော့မှကိုယ့်ရဲ့လုပ်ငန်းတစ်ချောင်းသူ့ကို narrow ပေါ့နော်ကျင်းမြောင်းကျင်းမြောင်းပြီးတော့ဆွဲခေါ်လာပြီးတော့ဒီပစ္စည်းတီးပြီးတော့တလောက်ပါပြီးပြလိုက်ပြီးတော့ဝယ်ခြင်းစိတ်ပေါ့သွားတယ်အဲ့မှာသူ့လိုချင်တဲ့ပစ္စည်းဖြစ်တဲ့အတွက်ဝယ်ဖို့ကလည်းများသွားတယ်အဲ့လိုမျိုး vault ကိုကျွန်တော်တို့က step by step သင်ထားရမယ် okay နော်ကဲဒါဆိုကျွန်တော်တို့က vault ဆိုတာဘာလို့လဲ vault ဆိုတာ application တစ်ခုနော် messaging app မှာသွားနေတဲ့ business account တစ်ခုပဲ okay သူဒီကျွန်တော်တို့ train ပေးထားတဲ့အတိုင်းပဲပြောနိုင်တယ်အဲ့တော့ကျွန်တော်တို့ကသူ့ကိုတေချာ train ထားမှာလုပ်ငန်းမှာအဆင်ပြေမယ်โอเคเนาะแล้วต่อไปเงินตาเลยจ้ะนี่แชทบอทคือบลูฟันนี่อย่างเงี้ยสรุป step by step เราเล่าละจ้ะโอเค